ဒီအမှတ်ရတရားနှုံးသိင်္ဂအားလုံးတရားဓမ္မအထောက်ကြရရဲ့ဒီညာတဲ့အနုပတနာ၄ပါးရှိတဲ့အနေကာနုပတနာရှိလို့ပဲနိဗ္ဗာန်ရောက်နိုင်ပါပဲဝေဒနာနုပတနာကိုပဲရှုရှုသိစ္စာနုပတနာကိုပဲရှုရှုဓမ္မနုပတနာကိုပဲရှုရှုဘယ်အနုပတနာကိုပဲရှုပွားပြီးဖြစ်စေနိဗ္ဗာန်တို့ရောက်နိုင်တဲ့အနုပတနာတရားကြီးပဲတဲ့အဲဒီလိုအနုပတနာ၄ပါးတတိပ္ပရာ၄ပါးဟာဖြင့်နိဗ္ဗာန်ကိုရောက်ရှင်နိုင်တဲ့အနုပတနာကြီးဖြစ်သောကြောင့်တတိပ္ပံကြီးဖြစ်သောကြောင့်ယောဂီများအနေနဲ့အဲယောဂီပဲရှိရှိဝေဒနာပဲရှိရှိစိတ်ကိုပဲရှိရှိတင်ညာတိသင်္ခါရခေါ်တဲ့ဓမ္မအနုပတနာကိုပဲရှိရှိဘယ်အနုပတနာကိုပဲရှုပွားသည်ဖြစ်စေနိဗ္ဗာန်ကိုရောက်ရှင်နိုင်တဲ့အနုပတနာတရားကြီးဖြစ်သောကြောင့်ယောက်ျားရင်ယောက်ျားမယ်ဝေဒနာကြရင်ဝေဒနာရှိရမယ်စိတ်ကြရင်စိတ်ရှိရမယ်ပညာသင်္ခါရဆိုတဲ့ဓမ္မနုပဒနာကိုကြိုက်ပါတယ်ဆိုရင်လည်းပဲအေးဓမ္မနုပဒနာကိုအဓိကထားဥစားပြုပြီးရှုပွားကြရမယ်အမှန်ကတဲ့ရုပ်ရှုလည်းပဲနောက်ဆုံးသိစားမြင်ဓမ္မနုပဒနာတတိပ္ပဏမှာလာပြီးတော့ပေါင်းဆောင်ရတာပဲဝေဒနာနုပဒနာရှုပွားလည်းပဲသိစားမြင်ဓမ္မနုပဒနာတတိပ္ပဏဖြစ်တာပဲတဲ့စိတ်ရှုလည်းပဲနောက်ဆုံးသိစားမြင်ဓမ္မနုပဒနာတတိပ္ပဏဖြစ်တာပဲအေးအဲ့ဒီလိုတတိပ္ပဏ၄ပါးရှိတဲ့အ ਨੇ ဓမ္မနုပဒနာသည်အရာအကျယ်ဆုံးဖြစ်တော့ကြောင့်ဓမ္မနုပဒနာကိုပဲကြွားကြွားနောက်ဆုံးသိစားမြင်ပုဂ္ဂိုလ်များအေးဓမ္မနုပဒနာဟာအလုတ်အောင်မြင်ပြီးမိဂံကိုလူချင်းပါတော့ဆိုရင်ဓမ္မေတိဓမ္မနုပတိဥဟရတိပြိစသို့ဥပါဒါနဲ့ခံနေသူလို့ကျမ်းဂန်မာလာတဲ့တွေ့အဲခန္ဓာငါးပါးတပါးပါရှိလို့ဖြစ်ပြမြင်ဝါတိစ္ဆာမြင်ဓမ္မနုပဒနာတတိပ္ပဏဖြစ်တယ်အာယနာတရားတစ်ဖက်နှစ်ပါးတပါးပါရှိလို့တိစ္ဆာမြင်ဓမ္မနုပဒနာတတိပ္ပဏဖြစ်တာပဲဒါကြောင့်ယောဂီပုဂ္ဂိုလ်များဓမ္မနုပဒနာတတိပ္ပဏအလုတ်အောင်မြင်ပြီးနိဗ္ဗာန်ကိုတွားကျင်ဒါတည်းဆိုရင်ဥပ္ပဒမတတိပ္ပဏတရားလက်ခံထားပြီးရင်ဝန်လေတိထွက်လေတိဝန်လေတိထွက်လေတိဥပဒ္ဓမလုပ်ပေးကြရမယ်ဒီလိုဝန်လေတိထွက်လေတိလုပ်တဲ့အခါမှာမိမိရဲ့စိတ်ခရေးဟာအမှတ်တမောဟူသည်အာယုံ၆ပါးတပါးပါရှိတဲ့စီကိုပြေးသွားမယ်ပြန့်သွားမယ်လွတ်သွားမယ်ဆိုရင်ဝိညာဉ်ကတတိမကေနဲ့ကြံပြီးတော့ထိလိမ့်လေးပါဝရိယမကေနဲ့အားဆိုင်သေးပါဒီလိုတတိမကေဝရိယမကေအကူကြီးနှစ်ပါးနဲ့ပရိသဝရိယသာအတိခန္ဓာဉာဏ်ဆိုင်သုံးပါးဆင်းရဲလိုက်မယ်ဆိုရင်နောက်ဆုံးယောဂီများရဲ့စိတ်ကလေးဟာဘယ်မှာဟိုဒီအာရုံချတာရှိတဲ့စီကိုပြေးမသွားတော့ဘဲနဲ့ထွက်လို့လေခေါ်တဲ့တခုတည်းသောအာရုံကလေးပေါ်မှာတည်ရမှုရှိနေပြီးပြင်းပြနေပြီးဆွဲနေနေပြီးဆိုရင်အော်ယောဂီများရဲ့တဏ္ဍာမှာဖြင့်ခဏိကတမာတိနဲ့ပြည့်စုံလာပြီးခဏိကတမာတိရှိလာပြီလို့ဆိုရတယ်ဒီလိုယောဂီများရဲ့တဏ္ဍာမတမာဝါယမတမာတတိတမာတမာရိခေါ်တဲ့တမာရိမဲ့တင်ပုံမှန်နဲ့ပြည့်စုံပြီခဏိကတမာရိရှိနေစေအခိုက်တံရနေစေအခိုက်တံအဲယောဂီများရဲ့ခန္ဓာကိုယ်တဏျာကနေပူတယ်အေးတယ်လှုပ်တယ်ရွတယ်တောက်တယ်တင်းတယ်အစရှိတဲ့ဖောက်ပြန်မှုတစ်ခုပေါ်လာပြီဆိုရင်ယောဂီများကထွက်လေဝင်လေပုံမှန်ဆက်လက်ပြီးအာရုံမပြုတ်တော့ဘဲနဲ့ထောက်ပြမှုပေါ်မှာကြောင်းပြီးတော့ကြည့်ပေးရမယ်သိပေးရမယ်မှတ်ပေးရမယ်အဲဒေဝံဗန္နိထောက်ပြမှုပေါ်မှာကြောင်းပြီးတော့ကြည့်ပေးမှတ်ပေးသိပေးရမယ်လို့ဆိုရင်အော်ပူတယ်အေးတယ်လှုပ်တယ်ရွတယ်တောက်တယ်တင်းတယ်ဆိုတာငါနဲ့လည်းဘာမှမဆိုင်ပါလားငါရဲ့ဥစ္စာလည်းမဟုတ်ပါလားငါရဲ့အလိုတောက်ပေါ်လာတဲ့ဓမ္မတွေလည်းမဟုတ်ပါလားအော်ဤတဘောဤတဘောဆုတဘောရွာတဘောတောက်တဘောတင်းတဘောဆိုတာဟာတဲ့မိမိရဲ့ကာယတ္တာရအကြည်ယုတ်အောက်ကဖြာသိမှုကြမ်းမင်းဆိုတဲ့ဖုဒ္ဓဘာယုတ်ဒီအကြောင်းတရားစပါးကကြီးစုပြုလိုက်လို့ဒါလုံးပေါ်လာတဲ့အကျိုးသင်္ခါရတရားတွေပဲသင်္ခါရတရားတွေပဲလို့မမကန်ကန်သိပေးပါသိပေးပါအာရုံပြုပေးပါသင်္ခါရတရားပေါ်မှာငါတော့ပြီးတော့မရောပါနဲ့ယောဂီများရဲ့တဏ္ဍာမှာပုမှုအိမှုဆိုတဲ့သဘောတရားကလည်းသင်္ခါရတရားပဲတောင်းမှုတင်းမှုဆိုတဲ့တဘာဝတရားကလည်းသင်္ခါရတရားပဲ။အေးလှုပ်လို့ရမှုဆိုတဲ့တဘာဝတရားကလည်းသင်္ခါရတရားပဲ။အလိုလိုပေါ်လာမှုဘူး။
မိမိရဲ့ကာယပတာရာအကြည့်ယုတ်အောက်ကဖြာသိမ်းမှုကြောင့်အဝေအထဲလေးအစရှိတဲ့ဖုဒ္ဓဘာဝဒီဓမ္မတွေကကျေစုပြုလိုက်လို့ပါလုံးပေါ်လာတဲ့အကျိုးတရားတွေဖြစ်တော့ကြောင့်ဩဒိခါရတရားပဲသင်္ခါရတရားပဲလို့မမကံကံတိပိပါကြည်ပိပါအာယုံပြုပိပါနှောင်းကျင်းပိပါသင်္ခါရတရားပေါ်မှာငါတော်ပြီတော့မရောပါနဲ့အဲတရားမနာတရားဓမ္မအာမထုတ်ရဲ့သူများကြတော့သူဟာလဲငါပဲအေးဟာလဲငါပဲတောက်တာတင်းတာလဲငါပဲလို့ငါတော်ပြီတော့ရောကြမယ်ဆိုသင်္ခါရတရားကိုသင်္ခါရတော့ရဲ့လို့မသိဘဲနဲ့ငါဘူးရဲ့ငါအေးရဲ့ငါတောက်တယ်ငါတင်းတယ်ငါတော်ပြီတော့ရောကြမယ်ဆိုရင်မိမိရဟာရမှာအပေလိပ်ပတ်ပုတ်တဲ့တေတ္တာဒိဋ္ဌိပြုဝင်သွားတော့ကြောင့်ဘလောက်တင်ဒါနလို့သီလလို့သမထလို့လောက်ကြများတော်လဲအဲဒါနသီလသမထအရှိန်ဝါကုန်တဲ့အခါမှာအပေလိပ်ပတ်ကိုဖြင့်ပြန်ပြီးတော့ကြားနိုင်သေးတယ်ဒါကြောင့်ယောဂီပုဂ္ဂိုလ်များအပေလိပ်ပတ်တကသိတ်နိဗ္ဗာန်ကိုလေ့ကျင့်ပါတယ်ဆိုရင်မိမိရဲ့တဏ္ဍာမှာယုတ်တရားလေးတွေပေါ်လာတော့ပေါ်လာတိုင်းငါငါဥစ္စာအနည်းအဖြစ်မစွဲလမ်းနိုင်တဲ့ဩဒိဋ္ဌာရတရားတော့သင်္ခါရတရားပဲလို့မှန်မှန်ကန်ကန်သိပေပါကြည့်ပေပါနှောင်းတူနေပါအဲသူရဲ့အေးတယ်လှုပ်တယ်ရတယ်တောက်တယ်တင်းတယ်ဆိုတော့အကျိုးတရားလေးတွေပေါ်လာတောင်းပေါ်လာတိုင်းယောဂီများကငါအောက်ကမဖက်သင်္ခါရတဘောတရားကမှန်ကန်ဖြစ်တယ်လို့သိလိုက်တဲ့အချိန်ကစပြီးဩယောဂီများဟာအမှန်ရှိတဲ့သင်္ခါရတရားကိုသင်္ခါရတရားတော့ရဲ့လို့အမှန်ကန်သိလိုက်တော့ကြောင်းအမှန်မြင်လို့အမှန်တိမှုဆိုတဲ့တဏ္ဍာဒိဋ္ဌိအတိညာယောဂီများရဲ့တဏ္ဍာမှာကိန်းလွားသောကြောင့်အမှန်မြင်မိစ္ဆာဒိဋ္ဌိကိန်းစင်သွားပြီတတိထာကဝရိယစိတ်ပါစိတ်ထဲမှာမရောက်ခြင်းနဲ့ယောဂီပုဂ္ဂိုလ်များဟာဖြင့်ဘဝတံ္ဍရာတစ်ချောင်းလုံးမှာသိတာတရားကိုမနာကြရခဲ့တဲ့အတွက်ကြောက်တာလည်းအာမထုတ်ခဲ့ရတဲ့အတွက်ကြောက်တာလည်းအကျိုးသင်္ခါရတရားဒီပေါ်မှာငါပဲသူတို့ယောက်ျားတော့မိမပဲအစရှိတည်သူဆွဲလန်းခဲ့လို့ပါလည်းအပေလိပါမှာဖြင့်ကျင်းထားများစွာအကြာကြီးကြပါရတာဒါကြောင့်လူဝရတဲ့ခိုက်တံသာသနာတော်မြတ်ကြီးနဲ့ကြားတဲ့ခိုက်တံအေးသစ္စာတရားများကိုဟောနိုင်ပြောနိုင်ခဲ့မဟုတ်ရှားရဘုရားဆရှိတော်ထိုးထိုးဆရာကောင်းဓမ္မကောင်းတွေနဲ့ကြားတဲ့ခိုက်တံမှာဖြင့်ယောဂီများရဲ့တန်တံမှာပူတယ်အေးတယ်လှုပ်တယ်ရွတယ်တောက်တယ်ခြင်းနဲ့ဆရှိတဲ့ဖောက်ပြမှုတဘာဝတရားလေးတွေပေါ်တိုင်းပေါ်တိုင်းယောဂီများကအေးသင်္ခါရတရားပဲသင်္ခါရတရားပဲလို့မှန်မှန်ကန်ကန်သိလိုက်တဲ့အချိန်ကစပြီးတော့တေတာဒိဋ္ဌိအတိညာအဖြစ်ကိုရှင်သွားပြီတခါတလေကြာကြာနာယောဂီများရဲ့တန်တမဒူတာဖြစ်စီပေါင်းတာဖြစ်စီခါတာဖြစ်စီနားရဲကျင်းတယ်ကြိုက်တယ်ခဲတယ်အောက်တယ်ရားတယ်မခံပါဘူးဆိုတော့ဒုက္ခဝေမှာဓမ္မဒီကလည်းပဲသူ့အကြောင်းတရားကကြည့်ရင်သူ့ပေါ်မှာပဲမပေါ်ပါနဲ့လို့တားထားလို့မရပါဘူးဒါကြောင့်ယောဂီများရဲ့ခန္ဓာကိုယ်တဏ္ဍာကနေနားတဘောကျင်းတဘောကြိုက်တဘောခဲတဘောအောက်တော်ရာတော်ဆိုတဲ့တဘာဝတရားလေးတွေပေါ်လာပြီဆိုရင်ယောဂီများကငါငေါ့ဥစ္စာဒီအပြည့်မစွဲလမ်းမင်းနဲ့ဩငါရဲ့ခြင်းလေကြိုက်တယ်ခဲတယ်အောက်တယ်ဆိုတာဟာလည်းပဲအလိုလိုပေါ်တာမဟုတ်ဘူးဖတ်တာပြီဆိုတာဝေဒနာဆိုတဲ့အတိုင်းဩဖတ်တာဆိုတဲ့အကြောင်းတရားကပြုပြင်လိုက်လို့ဒါလည်းပေါ်လာတဲ့အကျိုးသင်္ခါရတရားတွေပဲသင်္ခါရတရားတွေပဲလို့မမကန်ကန်ပြီးပေပါကြည့်ပေပါထောင်းလို့မျိုးပါအဲယောဂီများရဲ့ဌာနမှာယုတ်တရားပေါ်လာရင်လည်းသင်္ခါရတရားပဲဝေဒနာတရားတွေပေါ်လာရင်လည်းသင်္ခါရတရားပဲတဲ့သုံးချက်တုံးမှာရှိတဲ့ယုတ်တရားနံတရားဆန္ဒညအလိုလိုပေါ်တဲ့တရားတွေမရှိပါဘူးအကြောင်းတရားကြောင့်ပေါ်လာရတဲ့အကျိုးတရားကအစ်စ်မှာဖြစ်တယ်ဒါကြောင့်ယောဂီများရဲ့ဌာနမှာငါရဲ့ကျင်းနေတိုက်တည်ခဲတဲ့အောက်တယ်ဆိုတဲ့ဒုက္ခဝေဒနာပေါ်လာရင်လည်းငါနာရဲငါကျင်းနေငါကြိုက်တယ်နောက်ခါကအောက်တယ်လေဒီလိုငါမဆွဲဘဲနဲ့ဟောတိခါရတရားပါလားအင်းတိခါရတရားတွေပေါ်လာတာပါလားလို့ဒီလိုမှမကန်ကန်သိပြရမယ်အဲတခါတလေကြာကြာတော့ရုပ်ညားရဲ့တဏ္ဍမှာကြားတဲ့စိတ်ဉာဏ်တဲ့စိတ်တားရင်တဲ့စိတ်တိုးတိုးကြံစီတယ်ဆိုတဲ့စိတ်ဒီစိတ်တမာလေးတွေပေါ်လာရင်လည်းပဲရုပ်ညားကငါကြားတယ်ငါနမ်းတယ်ငါသားခြင်းနဲ့ငါတိုးတိုးကြံစီတယ်လို့ငါမဆွဲဘဲနဲ့ဟောဒီမြင်စိတ်ကြားစိတ်သရှိတဲ့စိတ်ဓမ္မလေးတွေပါလို့ပဲအာယုံတရားကပြုမှတ်ပါလို့ပေါ်လာရတော့ကြောင့်ဩကြိုလည်းပဲသင်္ခါရတရားပဲသင်္ခါရတရားပဲလို့ဒီလိုမှန်မှန်ကန်ကန်သိကြရမယ်ဒီလိုယောဂီများရဲ့ဌာနမှာယုတ်တရားပဲပေါ်ပေါ်ဝေဒနာပဲပေါ်ပေါ်စိတ်ပဲပေါ်ပေါ်ယောဂီများကငံငောက်စာမနှောတိုင်းနဲ့သင်္ခါရတဘောပဲသင်္ခါရတရားပဲလို့မှန်မှန်ကန်ကန်သိလိုက်တဲ့အချိန်မှာစပြီးတော့
ဒီနေ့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 ဒ
ညွှတ်ပြပြကိုယ်တိုင်ဟင်ကြတဲ့အတွက်အေးရုပ်ဒီပုဂ္ဂိုလ်များတတိယလက်ခံထားပြီးတော့ခန္ဓာညာစိတ်ရှိပွားမှာဆိုရင်သူစုပမာလို့ပဲတဏှာဥပါဒံကံသိခြင်းကျိုးတန်တရာမှာလည်းပဲမဉ္ဇဉ်ဖုန်ရိဗံကိုကြာရင်ဆိုတဲ့အကျိုးတရားတွေတိုးပွားနိုင်တော့ကြဥပဒနာရှိပွားရတဲ့အခါမှာစိတ်ကိုဘယ်မှမရောက်စီဘဲနဲ့တတိယလက်ခံထားပြီးတော့ခန္ဓာညာစိတ်ရှိပွားပြရမယ်ဒါကြောင့်ယောဂညာရဲ့တဏှ
တခတရားတိခါရတရားပဲလို့သိလိုက်တဲ့အချိန်ကစပြီးတခါရဒိဋ္ဌိအတိညာအဖြစ်ကိစ္စံတွားများတော်လို့ဝိပုညကအာရတင်းတင်းရှင်းနာပြီးတော့မနေလိုက်တဲ့နဲ့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဆိုတဲ့ပညာမဲ့ကိနှစ်ပါးနဲ့ခန္ဓာဉာဏ်ဆိုင်ဆက်လက်ပြီးသုံးသချင်းချင်းရှုပွားလိုက်မှဆိုရင်ပထမယောဂီများရဲ့တဏ္ဍမှာပူတယ်အေးတယ်လှုပ်တယ်ရွာတယ်တောက်တယ်တင်းတယ်ဆိုတော့ယောဂီခါရကလည်းပေါ်မှာပဲအကြောင်းတရားကပြုပြီးရင်ပေါ်မှာပဲတော်ရင်ပုံများတယ်လို့ဆိုယောဂီများကပညာမဲ့ကိနှစ်ပါးဆိုတဲ့ဝိဇ္ဇာဉာဏ်နဲ့ခန္ဓာဉာဏ်ဆိုင်သုံးသချင်းလိုက်မှဆိုရင်ဒီပူဇော်ဘောဧတဘောလှုပ်တဘောရွာတဘောအစရှိတဲ့ပရမတ္ထတဘာဝဖောက်ပြန်မှုအစုတဘောတရားလေးတွေဟာခဏမစဲတဲ့တဲ့နဲ့ရေရင်တစ်ခွဲမိလျံတစ်ခွဲဖြေလိုက်ကျဲလိုက်ဖြေလိုက်ကျဲလိုက်ငိုလိုက်ပြေးလိုက်သူ့ထဲမှာပါလာတဲ့သရမရဏမိလောင်လိုက်ပြောင်းသွားလိုက်ဆိုတဲ့ဖြစ်ချင်းတဘောကျဲချင်းတဘောပဲပြူရမှာပဲအဲနာရကျင်းတယ်ဂိုက်တိတ်ခဲတယ်အောက်တယ်ဆိုတဲ့ဒုက္ခဝေဒနာသိခရဓမ္မလေးတွေရှုပွားအောင်လုပ်ပဲတဲ့ခန္ဓာမစဲတဲ့တဲ့နဲ့ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆိုတော့ဖြစ်တဲ့သဘောတော့သိရမှာပဲဒါကြောင့်မြတ်စွာဘုရားကတာဝေသိခရအိဋ္ဌာဟိတာဝေခါလုံးလို့တော့သိခရယုတ်သင်္ခါရနံသိခရမှန်မများတော့ဒီအိဋ္ဌာနောက်ဆုံးအပြစ်မှလမ်းဆုံးရမယ်သိခရတရားကြီးပဲလို့မြတ်စွာဘုရားဟောကြားထားကြတာကိုယုတ်ညားကယုံကြည်သောအသည့်ခန္ဓာဉာဏ်ဆိုင်ရှုပွားတဲ့အခါမှာယောဒိခါရရှိလည်းပဲနောက်ဆုံးအပြည့်ပဲတူရမှာပဲဝေဒနာဆိုတဲ့သင်္ခါရရှိလည်းပဲနောက်ဆုံးအပြည့်ပဲတူရမှာပဲသိဆိုတဲ့သင်္ခါရကိုရှိလည်းပဲနောက်ဆုံးအပြည့်ပဲတူရမှာပဲဤအဘိဓုခန္ဓာဉာဏ်ဆိုင်ရှုပွားလိုက်တဲ့ရှုပွားလိုက်တိုင်းဘယ်ရုပ်ဘယ်ဝေဒနာဘယ်စိတ်ကိုပဲရှုရှုဖြည့်လိုက်ပြည့်လိုက်ငွေးလိုက်ပြေးလိုက်သရမရဏမိလောင်လိုက်ပြောင်းသွားလိုက်ဆိုတဲ့ဖြည့်ဆုံးမြတ်စွာဘုရားခရယဝရတဘောအပြည့်တော်တရားကိုတွေ့ရမြင်ရသိရတဲ့အချိန်မှာစပြီးအေယောဓိမာရဲ့တဏ္ဍာမှာဖြင့်ဝိပဿနာဉာဏ်မြင်မှရတော်ပြီယထာဘူတဉာဏ်မြင်မှရတော်ပြီအတော်လေးလားတကသိစေနိုင်တဲ့အမြင်မှရတော်ပြီရလို့ဆုံးကြရချရတယ်။ဒီတော့ယောဓိမာရဲ့တဏ္ဍာမှာယောဓိခါရနံတင်ခါရဒေသင်ခါရမဆိုအမြဲတမ်းခဏမစဲတဲ့တဲ့နဲ့ဖြစ်လာပြလာနေပါလေ။ယောဓိမာကဉာဏ်နဲ့ရှုပွားသည်ဖြစ်စေမရှိပွားသည်ဖြစ်စေသင်္ခါရတရားမှန်ကဘယ်သင်္ခါရမဆိုဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်နေပါသင်္ခါရဓမ္မရဲ့သဘောတန်ဆိုတာဓမ္မရာပဲအဲသင်္ခါရတရားလေးကဘယ်လောက်တုန်းဖြစ်လိုက်ပြဲလိုက်နေ냐တော့လဲတော့ယုတ်ဒီများကတဏှာဤပညာဤမဖြားနဲ့မကြည့်ရင်တော့ဘယ်နည်းနဲ့မှမသိနိုင်ဘူးအခုဘုရားပုဂ္ဂိုလ်များခန္ဓာဉာဏ်ဆိုင်တကယ်တမ်းသုံးပါးထင်လိုက်မှဆိုရင်ပထမအကြောင်းတရားကပြုပွဲခိုက်တမ်းမှာနားရဲကျင်းနေကြိုက်တယ်ခဲတယ်အောက်တယ်ဆိုတော့ဒုက္ခဝေဒနာသင်္ခါရတရားလေးတွေဘလောက်ပင်ပေါ်နေဒီပါမူသူလည်းပဲအနိစ္စတရားဒုက္ခတရားအနတ္တတရားဝိပိနာမတရားသာဖြစ်သောကြောင့်ယောဂီများကပညာမဲ့ကဲနှစ်ပါးဆိုတဲ့ဉာဏ်နဲ့ခန္ဓာဉာဏ်ဆိုင်သုံးသချင်းချင်းရှုပွားလိုက်မှဆိုရင်ဒီနာသဘောကျင်သဘောကြိုက်သဘောခဲသဘောအစရှိတဲ့မခန္ဓာရဲ့ခံစားမှုအစုပရမတ္ထဒါအမှုတဘာဝတဘောတရားလေးတွေဟာယောဂီများရဲ့ဉာဏ်အောက်မှာပဲခဏမစဲတဲ့တဲ့နဲ့ချုပ်ပြပဲစည်းသွားရတဲ့အနိစ္စသဘောခရယဝရသဘောအေးအပြည့်သဘောတရားကိုသိရပြင်ရသိရတဲ့အချိန်မှာစပြီးတော့ဩလောကလူမှုဒီအနေအားဖြင့်ငါပဲသူပဲယောက်ျားပဲမိမာပဲဒီပေါင်းကရှင်လဲအစရှိသည်ဖြင့်တို့ကြများတော်လဲယောဂီများဉာဏ်မြင်လဲမှာယောက်ျားမိမာလဲရှာမတွေ့ဒီပေါင်းကရှင်လဲဆိုတဲ့ပမန္တနာအထေတရတမုရပညာတန်ထာဏပညာခန္ဓာပညာဘာတခုမှရှာမတွေ့ပဲနဲ့သင်္ခါရတရားလေးပေါ်လာလိုက်နောက်မကြာခင်ပြည့်စည်သွားလိုက်
Then Kara Riali Bora like, now Mujahin PSC to Allah is with Tinkarane and Nisa. Rashina, get in the check with Dia, Mia, Dia, Shina Babido, Yodinya, or Maru Hafin. Diwama, you done with Nando, Dia Pugu, the way you are with Soviet Channing Mare. Oh, you are much Waraka, Mimi D. Diwama, you done with Nando, Dia Pugu Hodala. Mohula Suda, Kananya, you are dead. ခန္ဓာငါးပါးသင်္ခါရတရားလေးတွေဖြစ်ခြင်းသဘောဖြစ်ခြင်းသဘောကိုသိရမြင်ရမယ်ဆိုရင်ဒါဒီဘဝမှာကျွတ်တန်းဝင်နိုင်တဲ့ကျွတ်တန်းဝင်တတ်တဲ့တေတုကိုပဲလို့ဆုံးဖြတ်ချက်ချပါတယ်ဒါကြောင့်ဘုရားကမြတ်အေးရုပ်သင်္ခါရကိုပဲရှုရှုဝေဒနာသင်္ခါရကိုပဲရှုရှုစိတ်သင်္ခါရကိုပဲရှုရှုခန္ဓာမစဲ့တဲ့တဲ့ဖောက်ပြန်ပစ္စည်းနေတဲ့အနေကြတဘောခရယဝရတဘောအဲ့ဒီတဘောတရားကိုရှုတဲ့
ไม่ฟังเสียอุตุยောက်เสียในเนี่ยอนิมมายะตวบิเอ๋เลยสงสัยจะชะอะไรตริถาวะวริยะไสวะไอ้ชิมูงามีมูสุดะทีนามิราโหละมะคันมาเนี่ยทีนามิราสุดะเตียดิเมตตาโทตานิวรณะเตียไอ้ชิมูงามีมูสุดะทีนามิราโหละมะโซยบ่มาทินธารามาละไม่ได้อยู่อนิจจามาละไม่มีอะไรหรอกถ้าจะทินธาระเนี่ยอนิจจาโหไม่มีได้ยังไม่ด้วยได้ยัง ဥပဒနာညာနာမမရသေးပါဘူးဥပဒနာညာနာမရရင်မညာဖုံညာမပေါ်နိုင်ဘူးဒါကြောင့်ယုတ်တုကညာဥပဒနာညာတကယ်တော့အမြင်မှန်ရခြင်းပါလို့ဆိုရင်ထိနာမေတ္တာလောဘဒေါသမောဟအစရှိတဲ့ကိလေသာအနှောက်အယှက်အကန့်အသတ်တရားတွေပေါ်လာရင်လက်မခံမနဲ့ဖြစ်ပျက်ရှုတရမယ်ဥပဒမယောဂညာကဝေဒနာဥပဒနာရှုနေတယ်ဘုံမောဓမ္မဥပဒနာရှုနေတယ်အဲဒီလိုရှုနေတဲ့ခိုက်တာ ဒါဆင်သမိခင်သွေခင်ယုတ်ခင်ကိုယ်ခန္ဓာခင်ဆိုတဲ့လောဘတရားတွေပေါ်လာရင်ကြာရှည်စွာလက်မခံနိုင်တဲ့ဩသူလည်းအနိစ္စတရားပဲဖြစ်တဲ့တရားပဲလို့ဖြစ်တဲ့ရှုပလိုက်အဲဒီလိုဖြစ်တဲ့ရှုပလိုက်လို့လောဘတရားလို့ပျက်စီးပြီးသွားတဲ့ခါကျမှကိုယ်ရှုနေကြမူလကမ္မဟံကိုပြန်လဲပြီးတော့ရှုပါရတယ်တိသာဘာဝရိယဆိုင်ပါသိကိုယ်ဘယ်မှာမရောက်စီရဘူးခါကိုဖြတ်စွာထားပါ အဲ့ဒီကိုခန္ဓာညာစိုက်ရှုပါလိုက်တယ်ရှုပါလိုက်တိုင်းခန္ဓာဘာသင်္ခါရတရားလေးတွေပုံကိုယ်တဘောအဖြစ်တဘောအပြည့်တဘောတရားကိုတွေ့ရမြင်ရသိရများတယ်လို့ပဲလောကညာကအာရတင်းတဲ့ကျင်နာပြီးတော့မနိဗ္ဗာန်နဲ့တရားဝရိယတတိသမารီပညာဆိုတဲ့ဣန္ဒြေ၅ပါးညီညွတ်စွာထားပြီးခန္ဓာညာစိုက်ဆက်လက်ပြီးရှုပါလိုက်မှာဆိုရင်ပူတယ်အေးတယ်လှုပ်တယ်ယွားတယ်တောက်တယ်တင်းတယ်ဆိုတဲ့ရုပ်သင်္ခါရရှ
ထားတဲ့အနိစ္စသဘောအကျိုးသဘောတရားတွေပြီးရမှာပဲနားရဲခြင်းနဲ့ကြိုက်တယ်ခဲတယ်အောက်တယ်ရတယ်ဆိုတဲ့ဒုက္ခဝေဒနာသင်္ခါရတရားတွေရှုပွားတဲ့အခါမှာလည်းပဲမြင့်မြန်တည်တတ်ရှေခန့်တာဘာတခုမှမတွေ့ရဘဲနဲ့ခန္ဓာမစစ်ဖောက်ပြန်ပြည့်စုံလိုက်ရတဲ့အနိစ္စသဘောအပြည့်သဘောတရားတွေပြီးရမှာပဲအေးအဲ့ဒီလိုဒေသင်္ခါရကိုပဲရှုရှုမြင့်မြန်တည်တတ်တာဘာတခုမှမတွေ့ရဘဲနဲ့ခန္ဓာမစဲတည်းတည်းနဲ့ဖြစ်လိုက်ပြည့်လိုက်ဖြစ်လိုက်ပြည့်လိုက်ဆိုတဲ့ဖြစ်ခြင်းသဘောပြည့်ခြင်းသဘောကိုမှန်မှန်ကန်ကန်ရှင်းရှင်းလင်းလင်းပြတ်တတ်တာတွေးလာရမြင်လာရမှဆိုရင်ဩခန္ဓာငါးပါးသင်္ခါရတရားရမှုကတည်ပြီးတော့ကြောက်ကြောက်ကောင်းမှလားဒေသင်္ခါရမှမခံရပါလားဩသင်္ခါရတရားမှန်ကနောက်ဆုံးအနိစ္စအပြည့်မှမရဏမှလမ်းဆုံးအောင်မဲ့သင်္ခါရတရားကြီးပဲရေလို့ဒီလိုရင်းနေမြဲဉာဏ်ထဲမှာပေါ်ပပြီးလာမှဆိုရင်အမကိုယ်တော့တိခါရတရားတွေပြင်ကိုယ်တဘောကိုမသိလို့ရှိခိုးဆုံးမှနှိမ့်တဲ့တွဲကတာယောတာယောများလို့မိကညာတယ်လည်းပဲယခုခန္ဓာဉာဏ်ဆိုင်ရှိအမကိုယ်တော့တိခါရတရားတွေပြင်ကိုယ်တဘောကိုမသိလို့ရှိခိုးဆုံးမှနှိမ့်တဲ့တွဲကတာယောတာယောများလို့မိကညာတယ်လည်းပဲယခုခန္ဓာဉာဏ်ဆိုင်ရှုပွားပြီးကြည့်လိုက်တဲ့အခါမှာဘယ်တိခါရမှမြဲမြံတည်တံ့အရှိခန္ဓာမရိယာပဲနဲ့ခန္ဓာမစဲတဲ့တဲ့နဲ့ဖြစ်လိုက်ပြက်လိုက်မွေးလိုက်ဒိလိုက်ဗရမရဏမီလောင်လိုက်ပြောင်းသွားလိုက်ဆိုတဲ့အဖြစ်ဆိုးအနိစ္စသဘောဒုက္ခသဘောအနတ္တသဘောဥပရိနာမခန္ဓာမစဲဖောက်ပြန်ပြစီနေတဲ့အပြည့်သဘောတရားကိုတွေ့ရမြင်ရသိရတဲ့အချိန်မှစပြီးတော့ဘယ်သင်္ခါရအပေါ်မှာမှမတရားတော့ဘဲနဲ့သင်္ခါရတရားတွေပေါ်မှာယုံမုံကြီးပြီးခြင်းဆိုတဲ့နိဗ္ဗာန်ဉာဏ်ပေါ်လာမယ်အဲသင်္ခါရတရားတွေပေါ်မှာယုံမုံကြီးကြီးဆိုတဲ့နိဗ္ဗာန်ညာပေါ်လာများတယ်လေယောဂီများကဥပဒနာအလုပ်ကို
ေးနမဆိုတဲ့နဲ့ဣန္ဒြေ၅ပါးမြင်းမြူစွာထားပြီးခန္ဓာဉာဏ်ဆိုင်ဆက်လက်ပြီးရှုပွားလိုက်မှဆိုရင်တဲ့ယောဂီတို့ကိုများရှုပွားနေစေဖြစ်တဲ့ဥပဒနာဉာဏ်ကရှုပါများတဲ့အခါမှာတဖြည်းဖြည်းရင့်တန်ရင့်တန်ရင့်တန်ပြီးတော့လာမှဆိုရင်ဒီတဖြည်းဖြည်းဖြစ်တည်းတည်းပြစည်းနေတဲ့သင်္ခါရဆိုတဲ့ဥပါကဝိသုဒုက္ခသစ္စာတရားကြီးဟာယောဂီများရဲ့ဉာဏ်အောက်မှာကျွေးကြမိချော်ဆိုးရမှဆိုရင်တပ္ပံသင်္ခါရဘူတံဝိသုစေနိဗ္ဗာန်မေယောပဲခံတဲ့ဒီကိုကျမ်းဂန်မှာကြားတဲ့အတိုင်းသဗ္ဗလောဟုလို့သင်္ခါရဘူတံသင်္ခါရတို့ဖြစ်ချင်းပြည့်စုံလို့ဝိသုစေတဲ့ဆွလို့ပြီးရှိတော်နိဗ္ဗာန်မေယောနိဗ္ဗာန်ဆိုတာလဲပဲခံတဲ့ဒီပြေဝင်နေပထမယောဂီပုဂ္ဂိုလ်များခန္ဓာဉာဏ်ဆိုင်ရှုပွားနေတဲ့အခါမှာသင်္ခါရနဲ့အနိစ္စကိုမြင်လာတာဝိပဿနာဉာဏ်ယုတ်တရားဝေနာတရားစိတ်ဆိုတဲ့သင်္ခါရတရားလေးတွေအဖြစ်နဲ့အပြက်ဤနှစ်ချက်ကိုမြင်လာတာဥပဒနာညာဒါကဥပဒနာညာသည်တဲ့သင်္ခါရနဲ့အနိစ္စကိုပဲမြင်တယ်ဝါအဖြစ်နဲ့အပြည့်ကိုပဲမြင်တယ်နောက်ဝိညာဉ်ကဥပဒနာညာနဲ့ကျိမှများစွာရှုပါများတဲ့အခါမှာမိမိရှုပွားနေစေဖြစ်တဲ့ဥပဒနာညာကတဖြည်းဖြည်းရင့်တန်ရင့်တန်ရင့်တန်နဲ့လာပါရောတဲ့တဖြည်းဖြည်းတကယ်တဲ့ပြည့်စုံနေတဲ့သင်္ခါရအနိစ္စဤနှောင်းဝချုပ်ငင်းနဲ့ချုပ်ငင်းသွားပါရောယောဂီများရှုပွားနေတဲ့ဉာဏ်ဟာတဲ့ငါးပါးမှကတော့ပဲနဲ့သီလမဂ္ဂင်၃ပါးဝင်ပြီးလေလောကုတ္တရမဂ္ဂင်၈ပါးသုံးလာပြီအဲလောကုတ္တရမဂ္ဂင်၈ပါးလည်းသုံးလာပါရောအဲ့ဒီလောကုတ္တရမဂ္ဂင်၈ပါးကသင်္ခါရနဲ့အနိစ္စကိုမမြင်တော့ဘဲနဲ့အသင်္ခါရနိစ္စနိဗ္ဗာန်ဘက်ကိုပြေးဝင်တယ်ဝါအသင်္ခါရနိစ္စနိဗ္ဗာန်ကိုလှမ်းပြီးတော့အာရုံပြုလိုက်တယ်အေးဒါကြောင့်ယောဂီများအနေနဲ့ယခုဘဝယခုခန္ဓာယခုဖြစ်စေခါမှာအသင်္ခါရနိစ္စနိဗ္ဗာန်ကိုတကယ်တော့အာယုံပြုခြင်းဘာပဲဆိုရင်မိမိရဲ့တဏ္ဍာမှာမိဂေရှိပါဆိုတဲ့လောဘဒရာမိဂေရှိပါကိမ့်မှပါလေအာယုံပြုနိုင်တယ်။အဲနိဗ္ဗာန်ကိုအာယုံပြုနိုင်တဲ့သုံးရပ်တည်းရှိတဲ့မိဂေရှိပါဆုံးမြန်တော့အလုံးလုံးမဆုံးနိုင်တဲ့အတွက်ဥပဒနာဉာဏ်ရှိရရမယ်။ဒါကြောင့်သင်္ခါရနဲ့အနိစ္စကိုမြင်လာတာဥပဒနာဉာဏ်။အသင်္ခါရနဲ့နိစ္စနိဗ္ဗာန်ကိုမြင်လာကမဉဏ်ဆိုပြီးတော့ဉာဏ်ရဲ့နှစ်ပါးပြန့်တဲ့နိဗ္ဗာန်ကိုအာရုံပြုနိုင်တော့ကြောင့်ယောဂီများရဲ့တာဝန်ဖြစ်တဲ့သင်္ခါရနဲ့အနိစ္စကိုမြင်အောင်ကြိုးစားတိခံပြီးတော့ရှုပွားပေးကြ